Minglava, a social YouTube channel gani, piano, juzo like barre. Tika Pia be magaro, so easy a council net, now song pizza bianco with music a town chibare. Come out to Lama, go with Chibabi, Nani Niva a dama, go with Mula musica, pizza bianle are totally picking raja, Kawaziri to be around Kusa Kaya Naji Shide lo, so ye muri chipon easy mabe, come out jamai a puegi WA sugar.COVID music did the new people on the wheel of the ring to be angay bare. Lashi iti, Trishi the Nyare ma so easy a council music to coolo, Kaba Jamai a puejiga the matabare. A cook COVID music at the go, Ombi gonglo and me betabi, now some Trishi tara music piddalo, Pisa Biang lemu myaza, Sinke Biang lemu pissing in it, Biang le tara, virus the muba. A cook tainti, Trishi the Nyat music de rema, a she's own no mubis are Biang le tara music ba.ဘလောက်တိတော့ဗီဇာပြောင်းလဲထားတယ်လဲဆိုရင်အခုတွဲရှိတဲ့အမီကွန်မျိုးစိတ်ကအချိန်50ကျော်မျိုးဗီဇာစင်ကယ်ပြောင်းလဲထားတာဖြစ်ပြီးဗိုင်းရပ်စ်ထဲမှာတွင် strike protein အမျိုး30ကျော်ပါဝင်နေပါတယ်။သဘောကတော့ဗီဇာပြောင်းလဲမှုများစွာလှုပ်ဆောင်ထားနိုင်တာကြောင့်ကိုခံအားဆဲတွေကိုကောင်းကောင်းရှောင်တိမ်ပြီးဆဲတွေကို alert တကူဝင်ရောက်နိုင်တာပါ။မကြသေးခင်ကကမ္ဘာနိုင်ငံတွေကိုအထိတ်တလန့်ဖြစ်အောင်ကြရက်ထားခဲ့တဲ့ data မျိုးစိတ်ကတော့ဗီဇာပြောင်းလဲမှုနှစ်ကြိမ်ပဲရှိခဲ့တာပါ။ဒီမျိုးစိတ်ကယောဂကိုခုခံနိုင်စွမ်းမရှိတဲ့လူတဦးဦးစီကနေစတင်ပြန့်နှံ့ခဲ့တာဖြစ်နိုင်ပါတယ်။လူတိုင်းလူလိုသိကျင်နေတဲ့ဒီ COVID virus မျိုးစိတ်အသစ်ကဘယ်လောက်ထိမြင်မြန်ကူးစက်နိုင်တယ်လဲဆိုတာနဲ့ကာကွယ်ဆေးထိုးထားရင်ရောကာကွယ်နိုင်မလားကူးစက်ခံရနိုင်ခြေရှိလားဆိုတဲ့အချက်ပါ။အမေကွန်မျိုးစိတ်ဟာလက်ရှိတွေ့ရှိထားသမျှထဲမှာအပြင်းထန်ဆုံးမျိုးစိတ်ပါ။ဘယ်နိုင်ငံတွေမှာရောက်ရှိနေပြီလဲဆိုရင်ဒီမျိုးစိတ်အသစ်ကိုတောင်အာဖရိကမှာစတင်တွေ့ရှိခဲ့တာဖြစ်ပြီးကမ္ဘာ့ကျန်းမာရေးအဖွဲ့အစည်း WHO ရဲ့ထုတ်ပြန်ချက်အရတော့နိုဝင်ဘာလ24ရက်နေ့ကအမေရိကန်မျိုးစိတ်ကိုဗစ်ဗိုင်းရပ်စ်အသစ်ကိုဘော့စဝါနာ၊ဘယ်ဂျီယံ၊ဟောင်ကောင်နဲ့အစ္စရေးတို့မှာတွေ့ရှိရပြီလို့သိရပါတယ်။ကမ္ဘာနိုင်ငံအများစုကတော့တောင်အာဖရိကနိုင်ငံတွေကခရီးသွားတွေကိုနိုင်ငံနဲ့ဝင်ရောက်မှုကန့်သတ်တာတွေလုပ်ဆောင်နေပါတယ်။ EU နိုင်ငံတွေ၊ရုရှားနဲ့UK နိုင်ငံတို့ကလည်းခီးသွွာလာခွင့်နဲ့ပြည်ဝင်ခွင့်တွေကိုကန့်သတ်မှုတွေလှုပ်ဆောင်နေပါတယ်။မြန်မာနိုင်ငံကိုတော့မရောက်လာသေးပါဘူး။လက်ရှိမှာတွေ့ထားတဲ့နိုင်ငံတွေကမြန်မာနိုင်ငံနဲ့ကူးလူးဆက်ဆံမှုအတော်လေးနည်းတာကြောင့်ရောက်လာနိုင်ခြေနည်းတယ်ဆိုပေမဲ့မရောက်လာဘူးလို့လည်းပြောမရပါဘူး။ကာကွယ်ဆေးထိုးပြီးပြီဆိုပြီးခပ်ပပော့နေတာမျိုးတွေမလုပ်ဖို့လူတို့မတ်စတတာ၊လက်ဆေးတာ၊လူစုလူဝေးရှောင်ကျင်တာမျိုးကိုဗစ်ကာကွယ်ရေးနည်းလမ်းတွေကိုတော့ဆက်လက်လိုက်နာတာအကောင်းဆုံးပါ။အေးဝဝအိတ်တာလက်ကျင်ငန်းလှုပ်တာအဟာရပြည့်ဝအောင်စားတာစလိတ်ဖြတ်တာအရက်သေးစာရှောင်းတာမျိုးတွေကိုတေချာလေးလှုပ်ဆောင်ဖို့လိုပါမယ်ကာကွယ်ဆေးမထိုးရသေးသူတွေအနေနဲ့လဲကာကွယ်ဆေးတွေကိုနှစ်ကြိမ်ပြည့်အောင်ထိုးနှံထားတာကအကောင်းဆုံးဖြစ်မှာပါကာကွယ်ဆေးကအပြည့်အဝမကာကွယ်ပေးနိုင်ရင်တော့ထိခိုက်မှုနည်းအောင်တော့လှုပ်ဆောင်ပေးမှာပါဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်